1352ခုနှစ်ကဆုံးလပြည့်ကျော်ဆတိယနေ့ဘောင်းတော်ရဇင်ညာကျောင်း၌ဓမ္မပူဇာအဖြစ်ဖြင့်ဟောကြားအပ်သောသုတ္တဏိဘပါဠိတော်၌လာရှိသောမေတ္တာသုတ္တံတရားဒေသနာတော်ယောဂီဒါယကမဓမ္မီလက်တွင်ကနော်မေတ္တာသုတ္တံဟောကြားပေးဖို့ဒီနေ့လျှောင်းထားတောင်းမနာနဲ့ဒီနေ့မေတ္တာတုတ်ကိုစဟောဖို့ညီဝဲထားပါတယ်ဒီမေတ္တာတုတ်ကတော့မြတ်သောအခင်ဗုဒ္ဓဘာသာဝင်သူတော်ရှင်ဤအလွတ်ရနေတဲ့တုတ်တန်တစ်ခုလည်းဖြစ်ပါတယ်တချို့တချို့ပုဂ္ဂိုလ်တွေကတော့ဘာပြောကြလဲဒီမေတ္တာတုတ်တန်ကိုမပြောသီးမှန်ဩသီးမှန်နဲ့ဂါထာဆိုပြီးပြောကြတယ်ဘာဖြစ်လို့လဲလူမင်္ဂလာဟုသမျှမှဒီမေတ္တာတုတ်တန်မရွတ်တဲ့အလူမင်္ဂလာရဲ့လို့မရှိကြဘူးနော်လူမင်္ဂလာတိုင်းမှာလည်းငပြောသည်အုံသည်မပါတဲ့ကတော်ဘွဲရဲ့လိုတိတ်ပြီးမရှိကြဘူး။ဒါကြောင့်ငပြောသည်အုံသည်ကိုမှန်းယူနေတဲ့ဂါထာတစ်ခုအဖြစ်လူလောကကတော့တချို့ပြောကြတယ်နော်။သို့သော်ဒီမေတ္တာတုတ်တံမှာဘုရားရှင်ဒီကျင့်စဉ်တွေကို၃ဘိုင်းလောက်ခွဲဟောထားပါတယ်။ပထမဘိုင်းတုတ်တံသီလလို့ခေါ်တဲ့သီလဘိုင်းကျင့်ခြင်းဒုတိယဘိုင်းတမာတိဘိုင်းလို့ခေါ်ဆိုအပ်တဲ့မေတ္တာဘာဝနာလုပ်ငန်းတတိယပိုင်းမှာဒီမေတ္တာဇံကိုအချင်းခံ၍ဝိပဿနာကုဘုံဆိုပြီးအပိုင်း၃ခန္ဓာအခွဲပြီးဟောထားပါတယ်နော်ထိုဟောထားတဲ့မေတ္တာတုတ်တန်သည်မေတ္တာဘာဝနာကိုပွားများအထောက်နေတဲ့ပုဂ္ဂိုလ်ရဲ့အဖို့မေတ္တာတုတ်တန်မှာလာရှိသည့်အတိုင်းမေတ္တာဘာဝနာကိုပွားများနေတဲ့ပုဂ္ဂိုလ်ရဲ့အဖို့လည်းမေတ္တာရဲ့အကျိုးတရားတွေကိုရရှိနိုင်တယ်တဖန်မေတ္တာတုတ်တန်ကိုရုပ်ဖတ်တရစေနေရင်လည်းအကျိုးတူတွေများစွာရရှိနိုင်ပါတယ်ပရိဒါလို့ခေါ်တဲ့အယံအတ္တအလုံးကရည်ရွယ်ပြီးတော့ရှေ့ရှေ့သတော်ကြီးတွေကပိယကြီးပါဠိတော်ထဲမှာလည်းထည်သွင်းပြီးဖော်ပြထားပါတယ်နော်ဒီပိယကြီးပါဠိတော်ကိုဘယ်ခင်ဘယ်ချင်းခါကစတင်တည်ထွင်ခဲ့တယ်ဆိုတော့အတိတ်သတ်မှတ်ချက်ခုနှစ်တက်တဲ့တော့မရှိဘူးသို့တော်လည်းဘုရားရှင်လက်ထက်တော်ထဲကပရိဒါအမည်ဖြင့်ထင်ရှားခဲ့တဲ့တုတ်တန်တွေများပါတယ်ထိုပရိဒါခေါ်တာကတော့သရဝတိသန္တာမှာကြောက်ရွံ့ဆဲကြောက်ရွံ့လက်တန်းဖြစ်နေတဲ့ဘေးအန္တရာယ်ဒုက္ခအမျိုးမျိုးတွေကိုကာကွယ်ဆောင်ရှောက်ပေးတဲ့ဒေသနာတွေလို့ဒီလိုယူဆရပါတယ်။အဲ့ဒီဒေသနာတော်တွေကိုအမှန်တင်ဂုံတင်တဲ့အနေနဲ့အရှင်းရှင်းသတော်ကြီးများကဒီမေတ္တာအထုတ်တာမှာပရိမှုန်လေးထည့်ထားတယ်နော်။ဘာဖြစ်လို့ဒီပရိမှုန်ထည့်ပေးရတယ်လို့မေးရင်လည်းဒီမေတ္တာအထုတ်တာဟာဘလို့အကျိုးကုန်ရင်အနိတင်ကြီးတယ်ဆိုတာကိုသိပါမှလူလားတောင့်တတဲ့သိထားရင်ပေါ်လာနိုင်တယ်ဒါကြောင့်မေတ္တာတုတ်တံကိုယူဖတ်တရစနေတဲ့ပုဂ္ဂိုလ်ဒီမေတ္တာတုတ်တံကိုနာယူနေတဲ့ပုဂ္ဂိုလ်ဒီမေတ္တာတုတ်တံမှာလာရှိတဲ့မေတ္တာဘာဝနာတွေကိုစဉ်းစားကြည့်ကြံကြိုးကိုပွားများအထောက်နေတဲ့ပုဂ္ဂိုလ်ဒီမေတ္တာတုတ်တံမှာလာရှိတဲ့ဝိပဿနာဘာဝနာလုပ်ငန်းရပ်တွေကိုစဉ်းစားကြံကြိုးစားအထောက်နေတဲ့ပုဂ္ဂိုလ်ဒီအားတဲ့တရားကြိုးစားအထောက်ခြင်းနဲ့စိတ်ထားတွေပေါ်လာအောင်မေတ္တာတုတ်ကိုဂုဏ်တင်တဲ့အနေအားဖြင့်အမွန်တင်ထားတယ်။ဘယ်လိုအမွန်တင်ထားလဲ?ယတ္တ ानु ဘာဝတောယက္ခနေဝတတ္တံတိပိန္ဒနာယံမိစေဝနိယုတ်ဇံတောရတ္တိန္တိဝမတ္တံတိတောဒုက္ခံသုပတိတုတ်ောသဗ္ဗံကိဉ္စီနဘတ္တတိဧဝမတိကုလုပေတံပရိတံတံပနာမဟိဟေဩသူရောကောင်းတို့ယတ္တပရိဒတအကျင့်မေတ္တာတို့ပရိတရားတော်မြတ်ဤအ ानु ဘာဝတောတကုချိန်သောအ ानु ဘောကြောင့်ယခာနာအများတို့သည်ဘိဒနံကြောင့်ပဲခွဲအာယုံအမျိုးမျိုးကိုနေဝဒတင်းသည့်မပြနိုင်ကြလေကုန်။ယံမိစေဝရင်မေတ္တာတို့ပရိတရားတို့မြတ်၌သာလျင်ဓာတိန်ဒီဝန်နေခြင်းမပြအခခသည်အတန်ဒီတော့ပြည့်ခြင်းမရှိပဲအနုယုံဇံတော့အဖန်တလဲလဲဆွေးမြဲမပြရွတ်ဖပွားများအထုတ်လျက်ရှိတော်သူသည်ဒုက္ခံချမ်းညာတာတာသူပတိအိစေယဤသုံးတော်စာအိပြောတော်လီဂိဉ္စီတစုံတခုသောပပံအိမဲဆိုကိုနပတတိမမြင်မရပေ။ဧဝမဏိကုဏုပေတံဤသောစာသောအကျိုးကုန်၏အာနိသင်နှင့်ပြည့်စုံသောတံပရိတံထိုမေတ္တာသောပရိတရားတော်မြတ်ကိုမယံငါတော်သည်ပနာမယုဖပူဇော်ကြပါကုန်သို့။ဒါကမေတ္တာတုတ်ဟာဘလုံးအစွမ်းထက်တယ်ဆိုတာကိုမေတ္တာတုတ်သုံးဖို့ပေးကြီးပါဠိတော်ကိုစီရင်တော်မူတဲ့ဆရာတော်ကအမှန်တင်ထားတဲ့ဂါထာလေးပဲ။မေတ္တာတုတ်တံဖျားဟောမရောက်သေးပါဘူးနော်
အဲ့တော့ဒီကာထာလေးမှာကသူကပါလဲဒီမေတ္တာတုတ်ပရိတ္တရာတော်မြတ်ရဲ့အစွမ်းရှိန်သောအနုဘောကြောင့်နတ်တွေကကြောက်မဲ့ခွဲအာယုံအယုံအမျိုးမျိုးကိုဗတိနဲ့မှမဖော်ပြနိုင်ဘူးဆိုတာကဘာကိုအခြေခံလဲလို့မေ့ရင်ဒီမေတ္တာတုတ်တံဖြစ်ပေါ်လာရတဲ့အထုပ္ပတ္တိဏိဒံကိုအခြေခံထားပါတယ်မေတ္တာတုတ်တံကဘယ်ပုံဘယ်ပန်းဘယ်နိလအခင်ဖြစ်ပေါ်လာခဲ့တယ်လဲဆိုတာကိုလည်းတုတ်တံနိဗ္ဗာန်အထက်ကရပထမအတွက်သာမဏေ195ကနေစပြီးတော့ဖော်ပြထားပါတယ်နော်အချင်းချုပ်ကတော့ဗာလဲလို့မင်းရင်တော့ဟိမွန်တာတောင်ရဲ့တောင်နံပါတ်တနည်းအားမှာယဟန်တော်တော်တော်ခမ်းများများ900ကန့်ပေါ့နော်ဘုရားရှင်ထာမကမ္မထံယူပြီးတော့တွားပြီးဝိပဿနာဘာဝနာကမ္မထံကြီးစီးပြန်ကြတယ်ဒီပြန်တဲ့အချိန်ကမှနတ်တွေကနေပြီးတော့ဒီဟန်တွေကိုမနေနိုင်အောင်နှောက်ချက်ကြတယ်နှောက်ချက်တဲ့အတွက်မြတ်စွာဘုရားထံတပတ်ပြန်လာပြီးတော့မြတ်စွာဘုရားထံမှာဝါဆိုဖို့နေရာတင့်တော်တဲ့နေရာကိုလျှောက်ထားကြတယ်ဒီခါမှာမြတ်စွာဘုရားကထိုယန်းတွေကိုပရိဒတ်ထာယသူတို့ရဲ့အယံအတအလုခါ၎င်းကမဏကမဏ္ဌာနထာယမေတ္တာတမထကမဏ္ဌာသောမေတ္တာဇံကိုအခြေခံရဝိပဿနာဘာဝနာကမ္မထံစီးပြန်ပွားများအထောက်ရန်အလုပ်ခါ၎င်းဒီမေတ္တာတုတ်တံကိုဟောကြားပြတာပြီးတော့မူပါတယ်ဒါကတော့အချင်းချုပ်ပဲအခြေအဖြစ်တော့တစ်ချိန်မှာဥစဉ်တော်မြတ်စွာဘုရားတာဝတိပြီးသရင်သုံးတော်မူ kait ဝါဆိုဝါကကိုအချိန်လေးတော်လေးနိဂတ်လာတယ်ဘုလိုအချိန်ခါမျိုးလောက်လို့ယူဆရပါတယ်နော်အဲ့ဒီလိုနိဂတ်လာတဲ့အချိန်ခါမှာဘာဖြစ်လာလဲဒီနာကောပဏ္ဏတမေနတံဘုဟုလာနာနာဝိရိသကဘေကုဘဂဝတ္တံတိကေကမ္မထာနခိတဝါတထတထဝတံဥပါကံဒုက္ကမဘဂဝန္တံဥပသင်္ကမင်တိဒီနာကောပဏ္ဏတမေနထောခ၌တံဘုလာမြတ်စွာဘုရားသောနာနာဝိရိသကအတိတိသောတိုင်းသာဖြစ်ကြကုန်သောဘေကုယံတို့သည်ဘဂဝတောမြတ်စွာဘုရားဤတန်တိကေထံတော်၌ကမ္မထာနကမ္မထံကိုခေတဝတင်ယူကြကုန်၍တထတထထောထောဒေတအယထာန၌ဝတ္တံဝါဆိုခြင်းကိုဥပကံတို့ကာမကရောက်လိုကြကုန်သည်ဖြစ်၍ဘဂဝန္တမြတ်စွာဘုရားထံတော်မှောက်သောဥပသင်္ကမတေဥပသင်္ကမံတိချင်းကပ်၍လာကြလေကုန်၏အမျိုးအနွယ်အတိတိမြို့ရွာဒေသအတိတိမှသာသနာတော်သို့ဝင်ရောက်ပြီးရှင်ဟန်ပြုလာကြတဲ့နာနာဝိရိသကအမည်ရနေတဲ့ယဟန်တော်ဒီမြတ်စွာဘုရားထံမှကမ္မထံယူပြီးတော့ထိုထိုအယတ်ဒေသဒီမှာဝါဆိုဝါကလိုတဲ့ဥတည်ချက်ဖြင့်မြတ်စွာဘုရားထံကိုချင့်ကပ်ကြတယ်။ချင့်ကပ်လိုက်တော့ဘာဖြစ်လာလဲ။တတရသုဒ္ဓမကဝါရကသရိဒါနသဝိညာဏကဝိညာဏကဝတိနာဧကတတဝိတံအတုပကမ္မထာနံဒောတသရိဒါနသရုပိဓမ္မေတ္တာတိကမ္မထာနံမောဟသရိဒါနမရဏတတိကမ္မထာနံအတိနိဝိတကသရိဒါနအာနာပါနတတိပတဝီကတိနာတိနိတတသရိဒါနဗုဒ္ဓ ानु တတိကမ္မထာနံအတိနိဘုဒ္ဓိသရိဒါနံသရုဒ္ဓတောဝဝဌာနာတိနိအိမိနာနိယနာသရုဒ္ဓတိတိကပ္ပသဟတဗေဒသရိတံနုကူလာနိကမ္မထာနာနိကတိတိဘာပြောလဲအဲ့ဒီလိုယဟန်တော်တတော်ခမ်းများများကမြတ်စွာဘုရားထံချင့်ကပ်လာပြီဆိုရင်တဲ့ဘုရားရှင်ကရာဂသရိဒါနရာဂဆိုင်ထူပြောနေတဲ့တတဝါတို့အားသဝိညာဏကအဝိညာဏကဝတိနာသဝိညာဏကဝိညာဏကဝတိနာသဝိညာဏကအတုပအဝိညာဏကအတုပရဲ့အစွမ်းဖြင့်ဧကတတဝိတံတစ္ဆတမျိုးသောအပြားရှိသောအတုပကမ္မထာနအတုပကမ္မထံကို၎င်းရာဂစိတ်ထူပြောနေတဲ့ပုဂ္ဂိုလ်ရင်းဖြစ်ခဲ့မယ်ဆိုရင်ပေါ့ရာဂစိတ်ဆိုတာကတော့တက်ကြည့်တတ်မဲ့ကာမဝတ္ထုအဆုစုတွေအပေါ်မှာတွေ့တာတတ်မဲ့တဏှာတွေသိအကောင်းနေတဲ့ပုဂ္ဂိုလ်မျိုးဖြစ်ခဲ့ရင်သောပုဒ်တွေပုဂ္ဂိုလ်တွေကိုယဉ်ညွန့်ပြီးတော့ဘုရားရှင်ကသဝိညာဏကအတုပအဝိညာဏကအတုပလို့ခေါ်ဆိုအပ်တဲ့12မျိုးသောအတုပကမ္မထံတွေကိုဟောကြားပြတာဆိုဆိုမှပြီးသင်ပေးတယ်။ဒါတော့သဝိညာဏကအတုပဆိုတာကဘာကိုသဝိညာဏကအတုပခေါ်တယ်လို့မင်းရင်တော့တချို့တချို့နေရာမှာကာယကရတတိလို့လည်းသုံးထားပါတယ်။အိုးဂရိမာနန္ဒတုတ်တမတော့အတုပကမ္မထံဆိုပြီးသုံးထားတယ်။32ခေါ်ထာတာကိုပဏိကုလညွန်ရှာဆက်ဆုပ်ခွဲအနေနဲ့ရှုပွားသုံးသပ်နေတဲ့ကမ္မထံကိုပဏိကုလမနတိကာရပပဆိုတဲ့အမည်နဲ့မြတ်စွာဘုရားကမဟာသတိပ္ပဏသုတ်တံမှာဟောကြားထားခဲ့တယ်။မေအံဟောဘကတချို့တချို့သုတ်တံတော့အတုပဘာဝနာဆိုတဲ့အမည်နဲ့ဟောထားခဲ့နော်။တချို့တချို့သုတ်တံများမှာတော့ဝိဇ္ဇာတုတ်တံတို့လောတုတ်တံမျိုးကြတော့သဝိညာဏကအတုပါဆိုပြီးတော့ဒီလိုအမည်နဲ့မြတ်စွာဘုရားဟောထားပါတယ်
အဲ့ဒီ32ခုဓာတ်တွေကိုပရိကုလမနတိကာရအနေနဲ့ရှုပွားသုံးသပ်ခဲ့ရင်ပထမဇန်သမထိဆိုင်တယ်32ခုဓာတ်ကိုရှုပွားတဲ့အပိုင်းမှာ32ခုဓာတ်လုံးကိုခြုံငုံ၍ရှုပွားရင်ပရိကုလအနေနဲ့ရွံရှာဆက်ထုတ်ွယ်အနေနဲ့ရှုပွားခဲ့ရင်လည်းပထမဇန်သမထိဆိုင်တယ်ကုဓာတ်တခုစီတခုစီကိုပရိကုလရွံရှာဆက်ထုတ်ွယ်အနေနဲ့ရှုပွားသုံးသပ်ခဲ့မယ်ဆိုလို့ရှိရင်လည်းပထမဇန်သမထိကိုပဲဆိုင်ပါတယ်သောပရမဇန်တမာတိကိုအခြေခံ၍ယုတ်ဒိဏ္ဏိသိသိအကြောင်းတရားရှားခွေပြီးအကြောင်းတရားနှင့်တကွထိုယုတ်နန္ဒီကိုလက္ခဏာ၏သုံးတန်တင်ပြီးဝိပဿနာရှုမယ်ဆိုရင်လည်းအရဟတဖို့ကိုရောက်နိုင်တယ်။ဒါကတလန်းနောက်တလန်းကတော့ဥစဉ်တော့အဝိညာဏကအတုပါလို့ခေါ်တယ်ဒီအတုပါပဲ။ထိုဒီအတုပါကိုမြတ်စွာဘုရားကအတုပါကမ္မထံအဖြစ်ဆင်မျိုးခေါ်ထားပါတယ်နော်။ဘုဒ္ဓမန္တကစသည်ဖြင့်ဟောထားတယ်။ဒီပြီးလို့ပုပ်ပွားနေတဲ့အလောင်းကောင်းကနေစပြီးတော့အယိုးရင်ဆွေးမြည်တဲ့အထိအတုပဘာဝနာကမ္မထံစီးပြန်အထုတ်ခဲ့မယ်ဆိုလို့ရှိရင်လည်းဘယ်အစ်စ်မှာပဲဖြစ်ဖြစ်ပရမဇန်တမာတိဆိုင်နိုင်တယ်။ဒုပရမဇန်တမာတိကိုအခြေခံ၍ဝိပဿနာရဲ့အခြေပါဒကပြုပြီးယုတ်ဒိဏ္ဍိသိသိအကြောင်းတရားရှားခွေအကြောင်းတရားနှင့်တကွထိုယုတ်နံတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးဝိပဿနာရှုပွားသုံးသပ်ခဲ့မယ်ဆိုရင်လည်းအရတ္တဘောပေါက်ရောက်တယ်။ဒီလိုရောက်နိုင်တဲ့အတွက်ရာဂကြီးအထူးပြောနေတဲ့တတ္တဝါတွေကိုဖျားရှင်သည်သဝိညာဏကအတုပအဝိညာဏကအတုပလို့ခေါ်ဆိုအပ်တဲ့သဝိညာဏကအတုပက1မျိုးအဝိညာဏကအတုပက10မျိုးအဲ့ဒီ11မျိုးသောအတုပကမ္မထန်တွေကိုဟောကြားပြတာအဆုံးဆုံးမှပြီးတော့မူပါတယ်နောက်တစ်ခုဒောသသရိဒါနံသရုပ်ပိတမေတ္တာတိကမ္မထာနံဒောသသရိဒါနံဒောသသရိထူပြော၍နေကြကုန်သောယဟန်တော်တို့အားသရုပ်ပိတံ4မျိုးအပြားရှိသောမေတ္တာတိကမ္မထာနံမေတ္တာကမ္မထံကရုဏာကမ္မထံမုဒိတာကမ္မထံဥပက္ခကမ္မထံဟုခေါ်ဆိုအပ်တဲ့ဒီမဇ္ဈိမတရား၄ပါးမြမဝိဟာရကမ္မထံကိုကထေတိဟောကြားပြတာအဆုံးဆုံးမှတော်မူ၏တချို့တချို့ဒေါသတိတ်ကြီးတယ်ပုဂ္ဂိုလ်ရဲ့ပင်ကိုယ်ဓာတ်ခံစရိုက်ကိုကဒေါသစရိုက်တွေတိတ်လွန်ကဲနေတယ်အဲဒီလိုဒေါသစရိုက်လွန်ကဲနေတဲ့ပုဂ္ဂိုလ်မျိုးဖြစ်ခဲ့ရင်တော့မြတ်စွာဘုရားကမေတ္တာကမ္မထံကိုသင်ပေးတယ်ကရုဏာကမ္မထံဤကိုသင်ပေးတယ်မုဒိတာကမ္မထံဒီကိုသင်ပေးတယ်။သို့မေတ္တာကရုဏာမုဒိတာကမ္မထံ၃မျိုးကတတ္တယဇံတမာတိအထိဆိုင်နေပါတယ်။ဒီဌာနမှာတော့လက်တွေ့အထောက်လို့တဲ့ပုဂ္ဂိုလ်များနောက်ပိုင်းဝိပဿနာပုံစံကြရင်တော့သင်ပေးနေပါတယ်နော်။သို့တတ္တယဇံတမာတိကိုအခြေခံပြီးတော့ဥပက္ခတမဥပက္ခဗြမဝိဟာရခေါ်တဲ့ဗြမဇိုတရားကိုဆက်လက်ပွားများအထောက်ခံသရုဒ္ဓဇံတမာတိအထိဆိုင်တယ်။သို့ဗြမဇိုတရား၄ပါးကိုအာယုံယူရရရှိနေတဲ့ပရမဇန်တမာတိဒုတိယဇန်တမာတိတတိယဇန်တမာတိသရုပ်ဇန်တမာတိဒေကောဝိပဒနာရဲ့အခြေပါရကအဖြစ်နဲ့ထူထောင်ပြီးတဲ့အခါယုတ်ဒိဏ္ဍိကိုသိသိအကြောင်းတရားကိုရှားခွေအကြောင်းတရားနေတဲ့ကွာထိုယုတ်နန္ဒီကိုလက္ခဏာရဲ့သုံးတန်တင်ပြီးဝိပဒနာဘာဝနာကမ္မထံစီးပြန်ပွားများအထောက်ခံမယ်ဆိုရင်လည်းအရဟတဖို့ပေါ့ရောက်နိုင်တယ်။ဒါကြောင့်ဒေါသတရိုက်ထူပြောနေတဲ့တတ္တဝါဖြစ်ခြင်းလည်းမြတ်စွာဘုရားသည်ပြမဇုတရား၄ပါးကိုဟောကြားပြတာအဆုံးဆုံးမှပြီးပါတယ်။ဒီနေ့အခါမှာပြမဇိုတရား၄ပါးတက်တဲ့ရှုပွားပုံကိုဟောတည်တော့ဖို့ခုနော်ထိုပြမဇိုတရား၄ပါးဖြင့်တမာတိထူထောင်ပုံထိုတမာတိကိုအချမ်းအချင်းခံ၍ယုံနံသိသိပုံအကြောင်းတရားရှားခွေပုံအကြောင်းတရားနေနဲ့ကယုံနံနေကိုလက္ခဏာသုံးတန်တင်ပြီးဝိပဿနာရှုပွားပုံတွေကိုရဝါတို့ရဲ့အစ္ဆာတရားတက်ခံနဲ့လျောကြီးစွာအသေးစိတ်သင်ပေးလို့ကသင်ပေးတယ်အသေးစိတ်သင်ပေးသင်ရင်သင်ပေးလိုက်တယ်အချင်းချုပ်သင်ပေးသင်ရင်သင်ပေးလိုက်ပါတယ်နော်အဲဒီလိုသင်ပြီးပြီးနောက်တစ်ခုမောဟသရိဒါနမရဏတတိကမ္မထာနာတိနိမောဟသရိဒါနမောဟသရိထူပြောကြအကုန်သောတတဝတို့အားမရဏတတိကမ္မထာနာတိနိမရဏတို့တတိကမ္မထံစတဲ့ကမ္မထံတို့ကိုကထေတိဟောကြားပြတာဆုံးဆုံးမှတော်မူလေ၏မောဟသရိတချို့ကတိတ်ထူပြောတယ်အဲ့ဒီလိုမောဟသရိထူပြောနေတဲ့ပုဂ္ဂိုလ်တွေဖြစ်ခဲ့ရင်တော့မရဏတို့တတိကမ္မထံကိုမြတ်စွာဘုရားသင်ပေးတယ်မရဏနုဒ္ဓိကမ္မထာနေလားဆိုတော့မဟုတ်သေးဘူးတခြားတခြားသင်လျော်မယ်ထင်းတဲ့ကမ္မထာနေကိုလည်းထိုပုဂ္ဂိုလ်ရဲ့အတိတ်ဣဇ္ဇာတိယဓက္ခဏီနဲ့လျောညီအောင်အတိတ်ကစီးပူးထားတဲ့ဣဇ္ဇာတိယဓက္ခဏီနဲ့လျောညီအောင်မြတ်စွာဘုရားကြည့်ရှုပြီးသင်ပြီးတော့မူပါတယ်တတ္တဝရီတခါတည်းဟန်သိခြင်းတရားကိုမိနေတဲ့အတွက်ဘာလုပ်ကြလဲစီမံကိန်းကြီးအမျိုးမျိုးရေးဆွဲကြတယ်ထိုစီမံကိန်းကြီးအကောင့်ထဲဖို့နိုင်အောင်ကြိုးစားကြတယ်ဒီနေ့တရားနာနေတဲ့ပုဂ္ဂိုလ်ရောတရားဟောနေတဲ့ပုဂ္ဂိုလ်ရောဒီတရားပွဲအပြီးမှာအလုံးသိကြတော့မယ်ဆိုရင်နိဗ္ဗာန်ဘာလို့မယ်ဆိုတဲ့စီမံကိန်းကြီးအလုံးဖြည့်သိမ့်လိုက်လို့မရဘူးလားရပါမယ်ဒါကြောင့်မြတ်စွာဘုရားကဒီမရဏတို့တိကမ္မထံစီးပြန်တဲ့အပိုင်းမှာအသက်တရှုအတွင်းမှာ
မသေးသေးပဲနဲ့ဘုရားရှင်ရဲ့တရားတော်တွေကိုကြည်ကြံကြောက်ကိုပေါ့များအထောက်ခွင့်ရရင်တော့တော်ပြီလို့ဒီလောက်အထိနိနိကကမရဏနုဒ္ဓိဘာဝနာကမ္မဋ္ဌာန်းစီးပြန်နေတဲ့ယဟန်တော်တွေကိုမြတ်စွာဘုရားကချီးမွမ်းပါတယ်နော်။ဒီနေ့ဒါလောက်နေဝဲလောက်မသေးပဲနဲ့ဘုရားရှင်ရဲ့တရားတွေကိုပေါ့များအထောက်ခွင့်ရမယ်ဆိုလို့ရှိရင်သိမ့်ကောင်းပါပဲဆိုပြီးမရဏနုဒ္ဓိကိုခဝဲဝဲလေးထားပြီးတော့စီးပြန်နေတဲ့ပုဂ္ဂိုလ်တွေကတော့မြတ်စွာဘုရားကအမချီးမွမ်းဘုရားအမတန်နှုတ်နှေးတဲ့မရဏနုဒ္ဓိဘာဝနာကမ္မဋ္ဌာန်းစီးပြန်နေဆိုပြီးဒီလိုကြိတ်ရထားတယ်နော်။ပြီးတော့မောဟကြိုက်ထူပြောနေတဲ့တတ္တဝါတွေကိုမရဏနုဒ္ဓိကမ္မဋ္ဌာန်းစက်ပြီးဖြင့်ကမ္မဋ္ဌာန်းဘာဝနာတွေစီးပြန်အထောက်ပုံကိုမြတ်စွာဘုရားသင်ပေးလိုက်တော့ဒီမရဏနုဒ္ဓိကမ္မဋ္ဌာန်းကတော့ဥပ္ပဇာရတမာတိလို့ခေါ်ဆိုအပ်တဲ့ဇာနံကတိတဲ့တမာတိလို့နီးနီးအကောင်းတဲ့တမာတိတစ်မျိုးကိုတော့ရရှိနိုင်တယ်ဇန်တမာတိအထီတော့မဆိုင်ဘူး။ဘာကြောင့်လဲ။မိမိရဲ့နေခြင်းတရားကိုညာနဲ့ကန့်ဆောင်ပြီးရှုပသုံးသပ်နေရတဲ့အာယုံတစ်မျိုးဖြစ်နေတယ်။တကယ်မိမိကသိနေတာဟုတ်သေးသလား။မဟုတ်သေးဘူး။မဟုတ်သေးတဲ့အာယုံတစ်ခုကိုညာနဲ့ကန့်ဆောင်ပြီးတော့ရှုတော့ဘယ်ပုံဘယ်ပန်းဘယ်နည်းလမ်းအဖြစ်ရှုတယ်လဲ။သောအီမာမီဝါကာယဥပတံဟရတိအယံဘိကောကယောယုံဓမ္မောယုံဘဝိအေဝအနတိတောတိ။ဟောမဟာတိဗရဏသုတ်တန်စတဲ့ထိုသုတ်တန်ဒီမဟောထားတယ်။သောတို့ယောဂီပုဂ္ဂိုလ်တိဣမမေဝါကာယံဤမိမိရဲ့ခန္ဓာကိုယ်ကြီးကိုပဲလျင်အယံပြီးကောခါယောဤငါရဲ့ရူပကာယခန္ဓာကိုယ်ကြီးသည်လည်းပဲဧဝံဓမ္မဤသို့ဖြစ်ခြင်းသဘောရှိဧဝံဘာဝီဤသို့မချုပ်ဧကံဖြစ်ပေလိမ့်မည်။ဧဝံအနတ္တိတောဤကဲ့သို့ဖြစ်ခြင်းသဘောတရားကိုမကျော်လောက်မလွန်မြောက်နိုင်ပေ။ဤသည်ဤသို့ဥပါဒံဟရတိဉာဏ်ဖြင့်ကပ်၍ဆောင်၏။ဘယ်လိုဆောင်တာလဲဆိုတော့ခုနကတည့်ရသေးပြီလို့ပုတ်ပွားနေတဲ့အလောင်းကောင်း၂ရက်သေးပြီ၂ရက်လွန်သွားသေးပြီလို့၂ရက်ကြာလို့ပုတ်ပွားနေတဲ့အလောင်းကောင်းသေးပြီလို့၃ရက်ကြာလို့ပုတ်ပွားနေတဲ့အလောင်းကောင်းပြည်သေးတွေမညိုနေတဲ့ယူစည်းနေတဲ့အလောင်းကောင်းစတဲ့ဒီအလောင်းကောင်းတစ်ခုခုကိုတွေ့မြင်ရတဲ့အချိန်ခါမှာထိုအလောင်းကောင်းအာယုံပေါ်၌မရိကုလယွန်ရှာဆက်ဆုပ်ွယ်အနည်းအားဖြင့်ဝိပဿနာဘာဝနာတမထဘာဝနာကမ္မထံစီးပြန်ရပါတယ်မိမိရဲ့ဘာဝနာစိတ်ကိုထိုအလောင်းကောင်းအတုပအာယုံနဲ့ညီဝတ်စွာကန့်ထားနိုင်တဲ့အချိန်အခါထိုအတုပအလောင်းကောင်းရင်ဒီသေပြီးတော့ပုတ်ပွားနေရတယ်လို့ငါရဲ့ခန္ဓာကိုယ်ဟာလဲဒီသဘောကိုသေပြီးဒီလိုပုတ်ပွားနေတဲ့သဘောကိုဘယ်လိုမှမလွန်မြောက်နိုင်ဘူးဒီလိုသဘောကိုမချွတ်ဧကံဖြစ်ပေလိမ့်မယ်လို့ဉာဏ်နဲ့ကတ်ဆောင်ကြည့်ရတယ်အဲဒီလိုကြည့်လိုက်တော့မိမိလည်းသေပြီးပုတ်ပွားနေတဲ့ပြည်သွေးတွေယိုစိနေတဲ့ညိုမဲ့နေတဲ့အဲ့ဒီလိုအလောင်းကောင်းကြီးကိုမိမိရဲ့အလောင်းကောင်းကြီးကိုညံနဲ့မြင်းနဲ့အချိန်ကကြာတော့မှမရဏမေတ္တဝံဇိဝိတံမေအတောမေင္ကဤမရဏတေခြင်းတရားတိတွံမြဲဤမေင္ကဤဇိဝိတံအသက်ရှင်ခြင်းတိကအတောမမြဲပြီစသည်ဖြင့်နော်သို့မဟုတ်ဇိဝိတပရိယောတနာမေမရဏပရိယောတနာမေဇိဝိတမေင္ကဤဇိဝိတံအသက်ရှင်ခြင်းတိကမရဏပရိယောတနာတေခြင်းလျှင်အဆုံးပိုင်းခြားရှိဤစသည်ဖြင့်ဒီလိုရှုပြရအဲ့ဒီလိုရှုလိုက်တဲ့အချိန်ခါမှာမိမိသေပြီးပုတ်ပွနေတဲ့အလောင်းကောင်အပေါ်၌ဘာဝနာစိတ်ကိုညီမစွာကတ်ထားလိုက်လို့ရှိရင်တဏှာကြီးလောက်ငြိမ်းမယ်ဆိုရင်ငြိမ်းတဲ့စိတ်ကလေးကမိမိရဲ့ရှုပသုတ်တနေတဲ့ဟရိယဝုဒ္ဓနှလုံးအင်အတွင်းမှာတည်ရှိနေတဲ့ဟရိယဝုဒ္ဓရုပ်ကိုမိတော်ဖြစ်နေတာဖြစ်တော့ထိုဟရိယဝုဒ္ဓရှိရာဘက်ကိုညာလေးစိုက်ပြီးကြည့်လိုက်ရင်ဝိတ္တဝိစာရပိဋိဒုက္ခဧကခရခေါ်တဲ့အချိန်ခါ၅ပါးထင်ရှားနေလိမ့်အဲ့ဒီလိုဇိုင်းက၅ပါးထင်ရှားနေတဲ့အခါမှာဒီဇိုင်းက၅ပါးကတော့ဥပ္ပဇာရတမာတိလို့ခေါ်ဆိုအပ်တဲ့ဥပ္ပဇာရတမာတိကိုရွတ်ဆောင်ပေးနိုင်တဲ့ဥပ္ပဇာရတမာတိနဲ့ရှင်းနေတဲ့ဇံကငါးပါးတာဖြစ်တယ်။အပ္ပနာတမာတိခေါ်တဲ့ဇံကိုရစေနိုင်တဲ့တမာတိမျိုးတော့မဟုတ်ဘူး။ဇံနဲ့ကပ်နေတဲ့တမာတိနဲ့တမာတိဒီကိစံချင်းချင်းတိုင်းတာကြည့်လိုက်ရင်တော့ညီမျှနေတဲ့အတွက်သတိဒုပ္ပဇာရအဖြစ်သူ့ကိုတော့ဥပ္ပဇာရတမာတိလို့ခေါ်ဆိုအပ်ပါတယ်။အဲဒီလိုဥပ္ပဇာရတမာတိတစ်မျိုးကိုရရင်လည်းထိုတမာတိကိုဝိပဿနာရဲ့အခြေပါရကအဖြစ်နဲ့ထူထောင်ပြီးတဲ့အခါယုတ်ဒီနန္ဒီတင်းစီအကြောင်းတရားဒီကိုရှာခွေအကြောင်းတရားနေနေကဒီယုတ်နန္ဒီကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးပြန်ပွားများအထောက်ခံမယ်ဆိုရင်လည်းအရဟတဘုရားရောက်နိုင်ပါတယ်။အဲ့ဒီနည်းအဖြင့်မောဟစရိုက်သိထူပြောနေပြီးတော့မိမိရဲ့တင်းခြင်းတရားကိုမေ့နေတဲ့ပုဂ္ဂိုလ်တွေကိုမြတ်စွာဘုရားဒီမရဏနုဒ္ဓိကမ္မဋ္ဌာန်းစတဲ့ထိုတို့ကမ္မဋ္ဌာန်းတွေကိုသင်ပေးပြီးတော့ဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးပြန်ပွားများအထောက်ပုံကိုသင်ကြားပြတာဆွဆုံးမှပြတော်မူတယ်။နောက်ပုဂ္ဂိုလ်တစ်မျိုးဝိတကသရိတာဏအာနာပါနတ္တိပထဝီကတိနာတိနိဝိတကသရိတာဏဝိတေသရိထုပြောကြကုန်သောယဟန်တော်တို့အားအာနာပါနတ္တိပထဝီကတိနာတိနိအာနာပါနတ္တိကမ္မထံပထဝီကတိုင်းစတဲ့ကမ္မထံတို့ကိုကတိတိဟောကြားကြတာဆုံးမတော်မူ၏
Let the water over, we just like it to your eh, Jansi say go who are you that they come here. Who Jansi like, did Jansi like, who do it, did do it, the other time when I say you got a bit of a yarn here. The younger or tiny as you want, he got new use when here. The Pambalo men to back up, Balo men, Paduna gun. Fellows of Gab Joget, Tuganga, Bari Joran, Gaga, Du, Galubian Joran, Satifi. Jansi say go need it, we just like it, they are going here, let Tobo go and we just go, ye eat got on catching the Anabana Gomatango in paper. We don't go near the Gamatani, the Mari, Anabana, Gamatan, the Kuran, the Dinas, the whole day, no? But how we got inside it, got in, but Dinya Dego, Ayo Vido, Tomata, Tomadigo, two long game, so losing, let you with the digger, tell your name for same body. Taja, Yazo Piani, Anabana, we just write who you needed that door. We just write who you needed, you handle picket, so you let who handle go, Anabana, Gamatan, the Bede. But how we got inside it, got in Dinya Dego, she was don't the bony good thing be bad. Then we let him get a pretty set in it. To Anabanaga, throw that than the muddy at his side. Throw that than the muddy inside, throw that than the muddy, two wrong bone go change it, then be it. Piroma, these throw that than the muddy go, a cheek hundred, you didn't need the evil, a jolly as Yahweebo, a jolly anigua, the old Nanny go and his adoga, and that like an I don't know, we but now she walk, only go around who walk, then be like. A guy, but we got inside, got in Binadigo, then we are solution, let him, but we got inside, got in Binadigo, Babon, Babon, Vanilla, Abbey, Sadin, she was on Diam, eh? A basic, then be. Then be that Jingamadi, but we got inga. Throw that antila found it, Sabi, Antoni, Aruba, Sandy, Tila Yaba. Mamaba, she bought on. But we got inside, got in ego, a chain kind, she was on that bony go, then be it, a car. But Mana Banga, we were not good at Banyo Lionel. You didn't need the evil, John Dia Shapwebo. A John Dia Nigua, you, Nanigo, Nisa, Duga, and that, like an I don't dance, then we but not you were only good, then be a thing of that village. A rather for Bob, then be bad, no? Taga, we just like to get a bugo. Not a cook. That does read Dana Boda, no, the Diga Matana Dini. That does read Danandra, the I told your jago, no, you hand or do a Boda, no, the Diga Matana Dini, Boda, no, the Diga Matanza, the Gamatando, go get a di Hoya Gada, so so much of Mui. The children that worry, a digger, Sibu Tara, Barmi, Shinwariga, Jonso, Lavi Pido, Pia, a young jelly, and Jenny, the Pianian trap, you Pia, a young jelly, and the Ginure, the other, a young jelly, and the Ginure, Sangaroy, a gongigo jelly, and the Ginure, we did the Pianian Pin. Within the Kadigara, Udin, the Gido, no? Kadaba, Mazo, Piaga. Kadigara, Udin, the Giga, Kadaba, Mazo, Piago, you to look in it, the Gadi to Upido. Yigaji gale, Naganda Gaji left it there. Young wagons with it longer yet, they left my pillow. Having it only poke video. Poke video, only they go, ancient, the Niyama chap video. E. Ogo, Logita, Bogo, Yadi, only Nimia needed, Dambo Jinji had it, Sound Dolago, Sea Dolago. Sauber, Doctor, busy water, the Kugu, Target, the three, so with a Sally, Cap video, Duga, Togo, and Lugoya, Bare, Father Lugre, Opo, Shondo, Quayare, Opo. Tenny do be queen yet. Tabby Mello, the Fagga, Mimmy, but no one will abuse it, Lugin yet, eh? The Fagga, the Gadaba, Mazo, Jago, abuse it, Lugin yet. The Loudon see and number needed, Digadigara, old in the G. Me does you go, Gadaba, Yashin, got a bajon, Chief of Bia, eh? Me does you do it, Nalo in Haria Oto, a drink, green one, D needed Radia Lidibo, Chief of Yashin, got Chief of. Either Radia Liga, they be yea dub. Yea dub on it, but they look, Ponzan Lift Nakudon, who don't talk your hand. The Chima Kadigara, Odin the Giga, don't talk about John Johnny and Gadaba, Pia, Juala, the day on Massanga, Nangu. He don't mean by Tabago, my target, eh? Gadaba, Mazo, Pia, Pombuya, Adra, Oka, Kalidin, the Gadaba, Mazo, Pia, and Sony, Hindi, Kuka, Bido, the Niyama, Daisy target. Peniyama target is Ramiba, the good of Yoga. Gadaba, Pia, Adra, Bia, and Bida, Kamiba, Tabago, Jumuide. Jan did a busy wood to go, maybe go and sat up with Doc Toka. Wanganima Yazo, Yagadva, Yazo, Yajala, or Mugaye. A shimbia, Devi. A low adjoin diagara, dog would talk about Dobby Pibare, Benyama, Sandy, Hindi, Hindi, to Hindi go. The agent, you be pumping those other movers of Miba Nabago, the Yota Kange. Gadva, Yazo, Yagale, Sansaji, a chain down or dry out Labi. The Yotadi, a dame, you be good and cook up, be pumping or move by. Idrin go dog up, Jan Lade, Gadigara, Odin, the Jalid, Chinkama, one that laid the BD, the Samaya, and said that shit.
မိဘနှစ်ပါးမှာခொနည်းတိုင်တိုင်ဆက်တိုက်ဖြစ်တယ်ဒီနေ့ကောင်းမှုကုသိုလ်တစ်ခုပြုကြတဲ့ပုဂ္ဂိုလ်ရှင်ရှိဘူးကြမှာဘုန်းကြီးတွေဆွံ့ကြွရလို့စငတ်တိုင်တိုင်ပီတိတွေအဆက်မပြတ်ဖြစ်နေတာဘယ်နှယောက်ရှိလဲဟင်တိုင်တန်တိသူတို့ရဲ့ဗရာတရားစွန့်အားပဲနော်အလားတူပဲနောက်တစ်ချိန်လည်းဒီတိုင်းမှာမရောမုံနေထဲထားခဲ့တယ်ဒီတိုင်းမှာဖုံးပြီးတော့ကြားလိုက်တဲ့အခါစငတ်ရဲ့တိုင်တဲ့ဂတိကတော့အိုလင်တကြီးကဝန်တာတယ်မိဘနှစ်ပါးမှာခொနည်းတိုင်တဲ့ဝန်တာကြတယ်တစ်ချိန်ခုလိုမိုးရတည်နေလာတော့သတ္တဝါမြတ်စွာဘုရားကြောင်းတော်ကမိုးယုံနေတယ်မိုးယုံနေတဲ့အချိန်ခါမှာယဟန်တော်ဒီကိုမြတ်စွာဘုရားကအမိရှိတယ်ကဲသွားကြကန်ဂတိကတော့အိုလင်တယ်မှာငါဖျားရှင်အိမ်မှာဂတိကတော့အိုလင်တယ်တို့ရဲ့အိမ်မှာငါဖျားရှင်ကြောင်းမိုးဝင်ရအတွက်အမှုသွားရှာကြည့်ရှိလားညအမှုညအမှုဆိုတော့ကုက္ကလတဏိတို့လို့တက်ကြဲတို့လို့အမှုမျိုးပြောတာပါဒီတော့ယဟန်တော်တွေကဗာလျောင်ထားကြတယ်မြတ်စွာဘုရားဂတိကာရဩရိနေရဲ့အိမ်မှာတော့ဘုရားရှင်ကြောင်းတော်မိုးဝင်ရအတွက်ညအမှုတော့မရှိဘူးသို့တော့သူတို့အိမ်ကိုမိုးထားတဲ့အမှုတွေတော့ရှိနေတယ်ကြက်သွားခွာယူကြဘုရားရှင်ကခိုင်းလိုက်ယဟန်တွေကလည်းဘုရားရှင်အမိတော်အတိုင်းသွားပြီးတော့အိမ်အမှုကိုခွာတဲ့အခါမိဘနှစ်ပါးကဗာပြောတယ်အိမ်အမိုးကိုခေါ်နေတာဘယ်လိုပုံကိုယ်နေလဲလို့ထားမိလိုက်တော့ကတ္တဗမြတ်စွာဘုရားရဲ့တတိယယဟန်တော်ကြီးဖြစ်တယ်ကတ္တဗမြတ်စွာဘုရားအကြောင်းတော်မိုးယုံနေလို့ဒီအိမ်အမိုးတွေကိုလာပြီးခွာတယ်မိဘနှစ်ပါးဝန်တလိုက်တာတို့မြင့်မမြင့်ဒုက္ခတဲ့နှစ်ဦးစင်းစင်းရဲရဲနေရတဲ့အိမ်လေးရဲ့အမိုးမရှိရတဲ့အထက်ဒီဘုရားရှင်ကလာပြီးအခွာခိုင်းရလေခြင်းဆိုတဲ့စိတ်ထားတစ်ချက်မှမဖြစ်ဘူးဒီကကြီးတွေအိမ်ကုနေမြဘုန်းကြီးတွေလာခွာရင်ဘယ်နဲ့နေမလဲဟမ်တရားတရားချင်းမတူပုံလေးပြောရပါနော်မိဘတွေဝန်တာလိုက်တာဝန်တာလိုက်တာခொနည်းကြတယ်ဂတိကာရဩရိန်တယ်ကြီးတော့ကနေပြန်လာတဲ့အချိန်ခါဤတရင်ကြလိုက်တော့ဝန်တာလိုက်တဲ့စနေရတိုင်တိုင်ပီတိတွေတဟုန်ဟုန်ဖြစ်စဉ်းစားလိုက်တဲ့ပီတိတွေတသိမ့်နေထားပြီးတော့ဝန်တာတွေအဲ့ဒီလိုတရားတရားအကောင့်နေတဲ့ပုံကိုယ်တွေဖြစ်ဒါပေမဲ့လို့ဂတိကာရဩရိန်တယ်မိသားစုရဲ့အိမ်မှာအမိုးတွေမရှိပေမဲ့လို့အဲ့ဒီတမိုးတွင်လုံးမိုးရွာတာမိုးမဆုဘူးဘာကြောင့်လဲဆိုတာအကြောင်းပြတော့ဂတိကာရဩရိန်တယ်ကြီးကတော့အနာဂံဖြစ်နေတဲ့အတွက်အစီမချမ်းသာဖို့နည်းနည်းမှမဖြစ်ဘူးဒါပြင်းနဲ့မိဘနှစ်ပါးကတော့ပုထုဇဉ်တွေဖြစ်ပုံရတယ်ပုထုဇဉ်တွေဖြစ်ပါလျက်ကဲနဲ့တို့မျက်မမြင်ဒုက္ခတဲ့နှစ်ဦးနေတဲ့အိမ်လေးရဲ့အမိုးကိုခွာရနေခြင်းဆိုတဲ့စိတ်ထားတစ်ချက်မှမဖြစ်ဖြစ်ဘူးစိတ်ထိန်ထိန်နဲ့စွန့်အားပဲတရားတရားအကောင်းပုံလေးနော်အဲဒီလိုမဖြစ်တဲ့အတွက်ကြောင့်ထိုမိဘနှစ်ပါးတို့ရဲ့ကုသိုလ်ကံစွန့်ဟုံကြောင့်ဂတိကာရဩရိန်တယ်တို့ရဲ့မိသားစုအိမ်ကလေးမိုးမဆုဆုဘူးမိုးရွာခြင်းရွာပါစေမိုးမဆုဆုဘူးလေတိုက်ခြင်းတိုက်ပါစေအိမ်ထဲမှာလေမဝင်ဘူးပကတိဝင်နေကြလေတော့ဝင်တယ်ဒါပေမဲ့လေတိုက်ခြင်းတိဟုသောကြောင့်အနှောင့်အယှက်ဖြစ်တဲ့လေမျိုးအိမ်အမိုးမရှိခြင်းကြောင့်ဖြစ်ပေါ်လာတဲ့လေမျိုးမဝင်ဘူးနေတော့ပူခြင်းပူတယ်ဒါပေမဲ့တစ္ဆေမိအတွင်းမှာနေပြောက်မထိုးဘူးပင်ကိုအတိုင်းမှာပြီးတော့ဒီနေရာလေးဟာဂတိကာရဩရိန်တယ်တို့မိသားစုနေထိုင်သွားတဲ့နေရာလေးဟာနောက်တစ်ချိန်ဒီဝေကလင်ကယွာကြီးသူတို့နေထိုင်နေတာဝေကလင်ကယွာပဲဒီယွာကြီးပြည့်စည်သွားပြီပြည့်စည်သွားတဲ့အချိန်ခါမှာဂတိကာရဩရိန်တယ်တို့မိသားစုနေတဲ့အိမ်နေရာလေးတစ်ခုရှိတယ်အဲ့ဒီနေရာလေးဟာလည်းမိုးမဆွဆူဘူးဒီယွာကြီးပြတ်သွားပြီမဲ့လို့ကပ္ပတိတိဒီကဘာတည်နေတဲ့ကလပ်ပတ်လို့ဒီနေရာဟာဘယ်တော့မှမိုးမဆူဘူးလို့အဆိုရှိတယ်။ဒါကြောင့်အဲ့ဒီဝေကလင်းကယောဟောင်းကုန်းမှာတချို့တချို့ယောက်ျားတွေကအလုတ်သွားလုပ်ပြီးဆိုလို့ရှိရင်မိုးမဆူဆွချင်မှုဆိုရင်တော့ဂတိကာရဩရင်တဲ့မိသားစုတို့နေထိုင်ခဲ့တဲ့မြေနေရာလေးမှာသွားထိုင်ပြီးအလုတ်လုပ်ဘယ်တော့မှမိုးမဆူဘူး။မိုးမဆူခြင်းနဲ့ပစ္စည်းတွေရှိခဲ့တယ်ဆိုရင်လည်းဒီဂတိကာရဩရင်တဲ့မိသားစုတို့နေထိုင်တဲ့နေရာလေးမှာသွားထားဘယ်တော့မှမိုးမဆူဘူး။ဘာကြောင့်ဒီလိုမိုးမဆူဆွရလဲလို့မေးတော့ခုနကမြတ်မင်းမြင်မိဘနှစ်ပါးတို့ရဲ့ကုသိုလ်ကံစွမ်းဟုံကြောင့်ဒီနေရာမိုးမဆူဆူခြင်းဖြစ်တယ်လို့အကြောင်းပြထားတယ်။အဲ့ဒီလိုတရားတရားအကောင့်ကြီးတဲ့ပုံကုမျိုးဖြစ်ခဲ့ရင်ဘုဒ္ဓံနုဒတိကမ္မထံကိုသင်ပေးလိုက်ချင်းချင်းသမာဓိဖြစ်။ဒီသမာဓိကိုအခြေခံရရုပ်ဒိဋ္ဌိနဲ့တည်းအကြောင်းတရားဒီကိုရှာဖွေပြီးဝိပဿနာဘာဝနာကမ္မထံစီးပြမယ်ဆိုရင်လည်းအရတ္တဘုဘောက်ရောက်နိုင်ပါတယ်နော်။ဒါကြောင့်မြတ်စွာဘုရားသည်ကရာပြိုက်ခုပြောနေတဲ့ပုံကိုယ်တွေကိုလည်းဗုဒ္ဓ ानु တ္တိကမ္မထံဓမ္မ ानु တ္တိကမ္မထံသံဃ ानु တ္တိကမ္မထံစတဲ့အနုတ္တိကမ္မထံတွေကိုသင်ကြားပြတတ်ပြီးထိုကမ္မထံတွေကိုထူထောင်လိုက်လို့ဥပ္ပဒရသမာဓိဉာဏ်မြေသို့ဆိုက်လို့စိတ်ကငြိမ်ဝလာတဲ့အချိန်ခါမှာယုတ်ဒိဏ္ဍီသင်္စီဘုံအကြောင်းတရားတွေရှာဖွေဖို့အကြောင်းတရားတွေကတရုပ်နန္ဒီကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်းပြီးဝိပဿနာရှုဝါဘုံတွေကိုဆက်လက်ပြီးသင်ကြားပြတတ်ဆုံးဆုံးမှပြတော်မူပါတယ်အရဟတ္တဘုဘောက်ပဲသင်ပြလိုက်နော်ဒါကတရားပြိုက်ခုပြောနေတဲ့ပုံကိုတချို့ကြတော့ဗုဒ္ဓိစရိုက်တဲ့ဗုဒ္ဓိစရိဒါနသရုတ္တဝဝဋ္ဌာနာတိနိ
ဘုဒ္ဓိစရိဒါနဘုဒ္ဓိစရိဘုဒ္ဓိစရိဒါနပညာစရိထူပြောကြကုန်သောယဟန်တော်တို့အားသတုဒ္ဓတော်ဝါထာဏသတုဒ္ဓတော်ဝါဒကမ္မထံကိုကတိတိဟောကြားပြတတော်မူ၏။တချို့တချို့ယဟန်တော်ဒီတချို့တချို့တတ္တဝါဒီကြတော့ဘုဒ္ဓိစရိပညာစရိတိအားကောင်းတယ်။သူကစဉ်းစားခြင်းချင်းဝေဖန်သုံးသပ်တတ်တဲ့ဉာဏ်အားဖြင့်သိကောင်းနေတယ်။ဘာကြောင့်ကောင်းရလဲ။အတိတ်ကသိဘူးထားတဲ့ပါရမီအရှင်ဝါရီကလှုပ်ဆောင်နေတဲ့အတွက်ထိုသိဘူးထားတဲ့ပါရမီအရှင်ဝါရီရဲ့စွမ်းဟုန်ကြောင့်သူတို့မှလည်းပညာစွမ်းအရိကသိချင်းမြင်တယ်။ဉာဏ်ပညာရိကဒီလိုသိချင်းမြင်တဲ့ပုဂ္ဂိုလ်မျိုးဆိုလို့ရှိရင်တော့ပရမတ်တို့ရဲ့ယုံနံပရမတ်သဘာဝတည်းကိုဉာဏ်နဲ့ထိုးသွင်းပြီးတမာတိထူထောင်ရင်ထိုပုဂ္ဂိုလ်မျိုးဒီတမာတိအဖြစ်မြင်တယ်။ဒါကြောင့်သရုပ်ဓာတ်တို့ဝါဝဋ္ဌံကမ္မထံကိုပြရှင်သင်ပေးတယ်။သင်ပေးတဲ့အပိုင်းမှာဒီလိုပညာကြိုက်ထူပြောနေတဲ့ပုံကိုယ်ဒီမှာသိပြီးပညာထက်နေတဲ့ပုံကကတစ်မျိုးပညာအလဲအလတ်သို့မဟုတ်နည်းနည်းလေးနှုတ်နေတဲ့ပုံကကတစ်မျိုးနှစ်မျိုးရှိတယ်။အဲဒီလိုနှစ်မျိုးမှာပညာသိထက်ရင်တော့ဓကမထံအကျဉ်းကြီးသင်ပေးလိုက်။ပညာနှုတ်နေမယ်ဆိုလို့ရှိရင်တော့ဓကမထံအကျဉ်းကြီးကိုသင်ပေးတယ်လို့ဒီလိုသတ်မှတ်ချက်ရှိပါတယ်နော်။ဒါကြောင့်ဒီနည်းအဖြင့်မြတ်စွာဘုရားသည်ရှင်းချွတ်ရမယ်ဝိနည်းတတ္တဝါတို့ရဲ့အစ္ဆတယဓကံနှလုံးသွင်းအလိုအကျရိုက်ကိုလိုက်ပြီးတော့မြတ်စွာဘုရားကမ္မထံအမျိုးမျိုးတင်ကြားပြတတ်ဆွဆုံးမှပြတော်မူတယ်။ဒီတော့ဘယ်နှမျိုးဖြစ်သွားလဲ6မျိုးနော်အတုအတုအ